လုံးပဲမင်္ဂလာပါ MITDC ကွန်မန်တဲကြားနေသူပြီးတော့ကြိုဆိုပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ဒီမျိုး Pepsi Design ပုံစံလေးကိုဆွဲပြပေးတော့မှာဖြစ်ပါတယ်ညာလေးကဘူးပုံစံလေးကိုကြတော့ရှေ့ကတင်ငန်းစာကြီးမှာလုပ်ပြပေးထားတဲ့အတွက်ဒီဟာလေးကိုမဆွဲပြတော့ပါဘူးညီမကတော့ဒီပုံလေးကိုပန်တူးလေးနဲ့လှိထုတ်ပြီးတော့ယူလိုက်ပါမယ်တကယ်လို့ကိုယ်တိုင်ဒီဇိုင်းဆွဲခြင်းနဲ့ဆိုလို့ရှိရင်တော့ရှေ့ကတင်ငန်းစာမှာ Pepsi logo ဆိုပြီးရရှိပါတယ်အဲ့မှာကြည့်ပြီးတော့ဆွဲလို့ရပါတယ်အချိန်ကြာမှဆိုလို့ညီမကတော့ပန်တူးလေးနဲ့လှိထုတ်ပြီးယူလိုက်ပါမယ်ဝါကလေးထောက်ပြီးတော့ Main Selection ပေးလိုက်ပါမယ် Main Selection ကို2လောက်ပေးလိုက်မယ်ပြီးတော့ချင်းတော့ OK ကိုနှိပ်ပေးလို့ရတယ်လို့ keyboard ပွားဆိုရင်တော့အတောက်ကိုခောက်ပေးလို့ရပါတယ် Control ကျင်တဲ့လေယာပွားလိုက်မယ်မျိုးပွားပြီးတော့ချင်းဒီမှာ File ထဲကနေပြီးတော့စာရေးတွေ့သွားကြည့်ပါမယ် File ကနေပြီးတော့ New keyboard ပွားဆိုရင်တော့ Control N ကိုနှိပ်ပေးလို့ရပါတယ်နေရာလေးမှာ Print ကိုရေးပေးလိုက်ပါမယ် Print ကိုရေးပြီးတော့ White မှာကြာတော့ 8.268 17.693 ဆိုပြီးတော့ A4 size ကိုရေးလိုက်ပါမယ် resolution ကကြောင့်300ပဲထားလိုက်ပါမယ် pixel inch RGB color 8 bay white ဆိုပြီးတော့ခွေးကိုနှိပ်ပေးလိုက်ပါမျိုးစာရေးအတွက်ရလိုက်ပြီဆိုလို့ရှိရင်တော့နောက်တဲ့ file ကနေပြီးတော့ပုံလေးတစ်ပုံသွားပြီးပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O ကိုနှိပ်ပေးလို့ရပါတယ်ဒီပုံလေးကိုကလေးလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီပုံကိုအရင်ဆုံးစိုက်ချိုးလိုက်ပါမယ်ခွက်တူကိုယူမယ်ယူပြီးတော့ဟိုမှာဒီလိုလုပ်ပြီးတော့ရှင်တော့အမှန်လေးကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်ဒီမှာစာရွက်ထားနေရာကို image ကနေပြီးတော့ image rotation ဆိုပြီးတော့90 degree close right ကိုနှိပ်ပေးလိုက်ပါမယ်ဒီပုံလေးကို control ကျင်တဲ့လေယာပွားလိုက်မယ်ပွားပြီးတော့ရှင်တော့မှုတူလေးနဲ့ယူလာပါမယ်လာပြီးမိလိုချင်တဲ့နေရာလေးမှာချထားပေးလိုက်ပါမယ်ရှစ်ပြည့် order ဖြစ်ပြီးတော့ဆွဲလိုက်ပါမျိုးလုပ်ပြီးတော့ရှင်တော့အမှန်လေးကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်ခုနပတ်တူးနဲ့လှိထားတဲ့ပုံလေးကိုသွားယူပါမယ်ရှစ်ပြည့် order ဖြစ်ပြီးတော့နည်းနည်းသေးပေးလိုက်ပါမယ်မိလူကျင်တဲ့နေရာမှာချပြီးတော့မှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်နေရာလေးမှာ control ကျင်တဲ့လေးရပွားလိုက်ပါမယ်ပွားပြီးတော့ရှင် control L ဆိုပြီးတော့အနက်ရောက်ထားပြီးတော့ OK ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီပုံလေးကိုအောက်ကိုချလိုက်မယ်rotate လှည့်လိုက်ပါမယ်မျိုးလှည့်ပြီးတော့ရှင်တော့အောက်ကိုနည်းနည်းချတာပြလိုက်မယ်
မှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်ဒီလေယာတူးလေယာကိုအောက်ကနေနဲ့ချမယ်အဖက်စီလေးကိုရှော့ပေးလိုက်ပါမယ်လူချင်းနဲ့နေထားထိရပြီဆိုရင်တော့တိုက်တူးလေးနဲ့စာရေးပါမယ်တိုက်တူးလေးကိုယူလိုက်ပါယူပြီးတော့မိရေးမဲ့နေရာမှာကလေးလေးချလိုက်ပါယူပြီးတော့ရှင်တော့အမှန်ရှိပေးလိုက်ပါအမှန်ရှိပြီးတော့ရှင်မူတူလေးကိုယူမယ်ယူပြီးတော့နည်းနည်းကြည့်ပေးလိုက်ပါမယ်keyboard ပေါ်က order လေးကိုပြီးပြီးဆွဲလာလိုက်ပါမယ် sorry အမှန်လေးကိုအရင်ဆုံးချစ်ပေးလိုက်ချစ်ပြီးတော့ရှင် keyboard ပေါ်က order လေးကိုပြီးပြီးဆွဲလာလိုက်မယ်တဒန်းနဲ့ကြအောင် shift လေးကိုပါတွဲပြီးနှိပ်ထားပေးလိုက်ပါမှန်ချစ်ပြီးတော့ရှင်တော့ဒီညလေးမှာနောက်ထပ်စာကြောင်းတစ်ယောက်ထည့်ရေးပါမယ်ကလေးလေးချပြီးတော့ဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်ဒီမှာစာလုံးဆက်ကိုနည်းနည်းသေးပေးလိုက်မယ်အမှန်ချစ်ပြီးတော့ရှင်မူတူလေးနဲ့အမှန်လေးကိုချစ်ပြလိုက်ပါမယ်ချစ်ပြီးတော့ရှင်တော့ဒီညလေးမှာဒီစာလုံးလေးရာလေးကိုမူတူလေးကိုယူလိုက်မယ်ယူပြီးတော့ရှင်နည်းနည်းလေးကြည့်ပြလိုက်ပါမယ်မှန်ချစ်ပြီးတော့နောက်ထပ်နေရာတစ်ခုလည်းနည်းနည်းလေးထပ်ကြည့်ပြလိုက်မယ်keyboard ပေါ်က arrow မြလေးနဲ့လည်းချွေပြလို့ရပါတယ်
stroke ကိုပါမယ်ပုံနေရာလေးကို site ကိုကြာတော့ file လောက်ထားလိုက်ပါမယ် color ကိုအနက်ရောင်လေးကိုလိုက်ပါမယ်တခုချင်းစီကိုလိုက်လုပ်ပေးလိုက်ပါမယ်ဒီမှာဒီလောက်ရှင်တော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ဒီပုံလေးရလာပြီဖြစ်ပါတယ်ရလာပြီဆိုလို့ရှိရင်တော့ဒီနောက်ခက် background လေးမလို့ချင်ဘူးဒီရေးသက်ကြနေတဲ့ပုံစံလေးပဲလိုချင်တယ်ဆိုလို့ရှိရင်တော့ဒီပုံလေးကိုအရင်ဆုံး control ရှင်နဲ့လေယာပွားလိုက်ပါမယ်လေယာပွားပြီးတော့ရှင်တော့ဒီမှာ quick selection လူနဲ့လိုက်လုပ်မယ်ဆိုရင်တော့တစ်ခုချင်းစီလိုက်လုပ်ပေးနေရတဲ့အတွက်အချိန်ကြာတော့ပါလိမ့်မယ်ဒါဆိုရင် control D နဲ့ select ဖြတ်ပြီးတော့ဒီနေရာလေးမှာ magic eraser လူလေးနဲ့လိုက်ဖြတ်ပြပါမယ်ရောကလေးတစ်ချက်ချလိုက်ပါချပြီးတော့ရှင်တော့ဒီအောက်ကလေယာလေးကိုမျိုးလုံးမိတ်ကြည့်လိုက်မိတ်ပြီးတော့ရှင်ဒီမှာ move လေးနဲ့ဒီလေယာရုပ်လာလို့ရပါပြီဒီဘွားရှေ့ပြေ order ရဖြစ်ပြီးတော့နည်းနည်းကြည့်ပေးလိုက်ပါအရေးလေရဲ့အောက်ကိုချပေးလိုက်ပါမယ်ဒီလေယာကိုအောက်ကိုချပေးလိုက်ပါမယ်ချပြီးတော့ရှင်တော့ဒီအရေးလေယာလေးကို select မှတ်ပြီးတော့ rectangular marquee tool ကိုယူပါမယ်ယူပြီးတော့ရှင်မိလိုချင်တဲ့ပိုင်းလေးကို select မှတ်ပြီးတော့ delete ကိုလုပ်ပြီးလိုက်ပါပြီးတော့ရှင်တော့ selection ကိုဖျက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျက်လို့ရပါတယ်ဒီဘက်ကပုံလိုမျိုးပုံစံလေးကိုဒီနေရာလေးမှာဒီအဝိုင်းလေးတစ်ခုလေးကိုပဲ selection မှတ်ပြီးတော့ယူပါမယ် quick selection တူလို့ယူလိုက်ပါမယ်ယူပြီးတော့ရှင်တော့pointer set ကိုကြတော့မိလိုရဲ့တလိုမျိုး keyboard ဝါခွင့်စားဝင်ပိတ်လေးနဲ့အကြည့်သေးလုပ်ပြီးလို့ရပါတယ်ရလာပြီဆိုလို့ရှိရင်တော့ control ကျင်တဲ့လေယာပွားပေးလိုက်ပါမယ်မူတူကိုယူမယ်ယူပြီးတော့ရှင် order လေးကိုဖိပြီးတော့ဆွဲထားလိုက်ပါမယ်ရှစ်ပြေ order ဖိပြီးနည်းနည်းသေးပေးလိုက်မယ်အမှန်ချစ်ပြီးတော့ရှင်ဒီစာလုံးလေးရာကိုဒီဘက်ကိုနည်းနည်းရွှေ့ပေးလိုက်ပါမယ်ဒီလိုမျိုးလုပ်လိုက်ပြီဆိုတာနဲ့တပြိုင်တည်းဒီဘက်ကပုံလိုမျိုးပုံစံမျိုးရလာပြီဖြစ်ပါတယ်ဒါ
ဒီလိုဒီပုံလေးကိုတကယ်လို့တင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ် save on your computer ဆိုပြီးတော့မိသိမဲ့ပုံကိုနာမည်လေးပြလိုက်ပါမယ်ဒီပုံကိုပြန်ပြီးတော့ပြင်ချင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG ဖိုင်လေးနဲ့တင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါ quality မှာကြတော့အများနဲ့ဆက်နှိပ်ဖြစ်နေရပါမယ်ဒီမျိုးပုံစံဒီဇိုင်းလေးကိုဆွဲတတ်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်